ဒီဘက်တော့ရန်ကုန်သူမီရှဲကမရှဲတငယ်ချင်းတွေနဲ့တွေ့တွေ့ရင်လည်းသူတို့ကဘလို့လူမျိုးလဲပြီးတော့သူတို့ကိုလူတွေကဘလို့ဆက်ဆံကြလဲသူတို့တွေဘလို့ခံစားနေရလဲဆိုတာကိုသိဖို့အတွက်လုံးနဲ့နည်းနည်းသွားပြီးတော့စကားသပြောကြမယ်နော်ဟေးတငယ်ချင်းတို့မသိတာကြာပြီဟုတ်ပါရှင်ဘယ်ပြောင်းနေရကြောဟမ်ဘယ်ပြောင်းနေလဲဆိုတော့ဘလို့ပါဘာဖြစ်နေဘာပြောင်းနေကြရလဲပါပြမှာလေဒီဇိုင်းလေးစာလေးဗနာလေးမှာလေလို့မေးတယ်ဟောက်သူတို့ရာကိုယ်မှုသူတို့မတန်လို့ဆက်ဆံတယ်ပေါ့နော်အားကိစ္စသူတို့ပြန်ပြီးပြောပြနေရစိတ်ထဲမှာအရင်ခံစားရပေါ့နော်မနှမ်းရလိုက်စာရတဲ့မှာနောက်ကျနေကြအောင်သူတို့ပြောပြနေရတော်တော်ယူခံပြင်းနေပေါ့နော်အဲ့ဆိုလို့ရှိရင်တော်တော်ဆိုးတာပဲတခြားသူဘယ်သူတွေရောဘယ်သူအားကြုံမှုတွေလဲကျွန်တော်လည်းကြုံမှုတွေရပေါ့နော်ဒီနေရာဖြစ်ပြောရမယ်ဆိုတချို့တွေကလှောင်မြောင်ကြရတယ်ဒီ LGBT တွေဆိုလို့ရှိရင်ဟာသားတဘောထဲကိုပို့ပြီးတော့စွာကားလာမယ်ဆိုလို့ရှိရင်လည်းစိတ်တူတာပဲဒီဘယ်သူမှဆိုလူတိုင်းမှာတော့ခဏချက်လေးရှိကြတာပဲတော်တော်ဆိုးတာပဲလူတွေကဘာလို့အဲ့လိုအမြင်ကွဲပြားနေမှာမသိဘူးအဲ့လိုမျိုးပါဘူးလူတွေကတော့အဲ့လိုတိုင်းပဲအမှုလို့ဆိုပူရောင်စုတည်ရယ်ဘာလို့ဆိုတော့လေသိရလားအဲ့တကယ်ချင်းနေဆိုလို့ပြောကြအဲ့နင်မင်းကလေးလေးโอเคလားယောက်ျားလေးလေးရရပေါ့အဲ့လိုပြောကြမကြဘူးသူမကြတော့အဲ့လိုဘာလို့မကြိုက်တာလူပဲလေမိဘမွေးရဆိုရင်သူ့မှာရွေးချယ်ပိုင်မှုနဲ့ရှိရပဲလေရွေးချယ်လိုက်တဲ့ဟာကိုသူ့ကိုယ်တိုင်လုပ်မှာပဲလေအဲ့တော့ဘာလို့လာပြီးတော့ကန့်တန့်နေကြဟုတ်တယ်လားဟုတ်တယ်ကိုရီဆိုအရန်ပုံဆိုရဘာလို့လဲဆိုတော့အလုပ်ဆိုနောက်ကျမှပြန်လာရတယ်လူတွေကကိုရီကိုအဲ့ချိန်မှလည်းမြင်သေးတယ်သွားတဲ့နေရာကိုကြမှာမြင်ဘူးပြန်လာချိန်ချိန်လည်းသွားတဲ့ယောက်ျားရင်းနဲ့ဘလူးကလည်းသွားတယ်ပေါ့နော်သူနဲ့ပေါင်းနေမလုံနဲ့သူကတော့ဟိုအေးကိုက်နေရတော့ဘာလို့မျိုးအဲ့လိုမျိုးပြောခါတာဟုတ်တယ်အေးကိုက်တယ်ပြောတယ်ဟုတ်တယ်အရန်ဆိုရအဲ့လောက်ထိပဲအဲ့ဆိုလို့ရှင်တော့ဒီ LGBT အတိုင်းဝန်းနေတယ်တနည်းမဟုတ်တနည်းနဲ့အစခံအနောက်ခံအနေခံနေရတော့အော်ဟိုအဲမမီရှဲလို့လို့ပုံစံမျိုးဟိုကျွန်တော်တို့ဒီ NCB တိုင်းမှာထောက်ခံတဲ့လူတွေနားလည်ပေးတဲ့လူတွေဆိုတမျိုးပေါ့နော်အခုကအဲ့လိုလူတွေကအရင်ရှားပါလုံးဝကြည့်ရတာကြောင့်ညမနိုင်ငံမှာအဓိကလူတွေကအဲ့လိုမျိုးဒီလို LGBT ဆိုတာပါလဲနားမလဲလို့ပဲဖြစ်နိုင်တယ်ဟိုဘယ်လိုလူမျိုးရှိလဲဒါမှဒီ LGBT ကိုငငယ်တုန်းကတိကျခဲ့တဲ့ဟာတွေကဒါတွေဒီယောဂတစ်ခုလို့စွဲကပ်နေရမျိုးဖြစ်တဲ့အတွက်ဒါတွေကိုလက်မခံရအောင်ဒီမှာဒါပေမဲ့ပြီးတော့ဒီလိုရုပ်ရှင်ကားတွေကလည်းဒီလို LGBT people တွေဆိုလို့ရှိရင်ဟိုနေရမယ်ဒီစရာဟာတာကအနေနဲ့ပဲသူတို့ကအသုံးပြုပါပေါ့နော်အကြောင်းမလို့တော်တော်ဆိုရနော်ဟုတ်တယ်ဟုတ်တယ်အခုမြန်မာကားရေးမှာဆိုလည်းပါပဲလေဟာတာညံမှာဆိုကြည်လိုက်လို့ရှိရင်အဲ့ဒါတွေပဲ LGBT တွေတိတ်နေတာကြိုက်ဘူးအန်ကဲလေးကိုပညာတစ်ခုရှိရဲကိုယ့်အကိုကိုယ်အစဉ်တည်းနေနိုင်နေဆိုလို့ရှိရင်အမေ LGBT မှာသူတို့ညီမပတ်ဆိုင်အောင်လက်ဖျားလို့တင်းညာပဲအဲ့လိုမျိုးရှောင်နေရလို့အများကြီးပညာတတ်တဲ့လူတွေလည်းအများကြီးအဲ့တော့ဟိုမှာဘာလို့အဲ့လိုမျိုးလုပ်နေကြလဲဒီအရှိဟိုးဆက်အယူဆတွေကြောင့်ပဲလို့ငါပြောချင်တာအတော်တော်ကြီးစိုးစိုးဝါပဲအားရတော့ဒါဆိုရှေးဟိုးဆက်အယူဆတွေကရှေးဟိုးဆက်လူစားတွေဆိုတော့ခုနကကျွန်တော်တို့ဒီမျိုးဆွေးနွေးတဲ့ပုံစံမျိုးပေါ့နော်အချောက်တွေတွေ့လို့ရှိရင်အချောက်တွေကခုနကလိုမျိုးတည်တငန်ရှင်းနေပြောလို့မျိုးယောဂါကြီးတည်ဆောင်လာတဲ့လူတွေမျိုးဟောပြကြောက်ချင်းဗာလေရေးစရာသူပြောလို့မျိုးရေးစရာဟာတာတွေပုံစံမျိုးနဲ့ပဲပေါ့နော်အဲ့လိုမျိုးလူချင်းမအေးကိုင်းမဲ့ပုံစံအဲ့လိုမျိုးနေတာပေါ့နော်အဲ့လိုစတချို့ဆိုပြောတာမပြောသေးရေနော်သူရှေးကွာသူများသားသမီးကိုဖျက်ဆီးအဲ့ဒါကြတော့ဘာသာရေးနဲ့ဆိုင်တော့ဘာသာရေးနဲ့အဲ့လိုရှေးဟိုးဆက်ယူဆိုင်ပေါ့နော် NCBD ဆိုတာသူတို့ရေနှိမ့်ချဖို့သူတို့ရေထင်မြင်ပေးဖို့သူတို့ရေစော်ကားဖို့သူတို့ရေဖိနှိပ်ဖို့အတွက်လူဖြစ်လာတာမဟုတ်ဘူးတန်းသူညီသူဆက်ဆက်ပေးစစ်ခြင်းနဲ့ပေါ့နော်အဲ့လိုလေကျွန်တော်ဖြစ်စစ်ခြင်းလား NCBD အကောင်တော့ကသူ့အနေနဲ့သူဟိုအချစ်တစ်ခုတီထောင်ခြင်းနဲ့ပေါ့နော်အဲ့ဒီအရာကိုမှသူသူများရေဟို LGBT ရေပေါ့နော်အဲ့အရာပေါ်ကအကြောင်းမျိုးပေါ့နော်မတွေးစီခြင်းမျိုးပေါ့ကျောင်းမှာဆိုတော့ဒီ LGBT ဆိုဒီမှာလည်းဒီလူချစ်သူအားလုံးဒီလေလူသားတွေကလူသားတွေပါလေ။ဒါကြောင့်လူသားတယောက်ကိုလူသားတယောက်အနေနဲ့ပဲဆက်ဆံစစ်ချင်တယ်။အဲ LGBT ဆိုရှင်လူတွေကတယောက်ကြမယ်၊နှောင်ပြောင်ကြမယ်။အထက်ပို့ပြီးတော့ဆိုတာဆိုရှင်ဆော့ကားတာပေါ့နော်။ဒါဆိုတိုင်းဝိုင်းနေပေါ့နော်။ပါဝင်ချင်တဲ့လူတွေကတော့ကိုယ်တွေကိုအရန်ဖိအားမပေးစေချင်ဘူးပေါ့နော်။လမ်းသွားလမ်းလာလို့ရှိရင်လည်းကိုယ်တွေလူဟိုလူမျိုးတွေဘောနော်ဟိုကိုရဲ့မြန်မာလေးအမားလေးလိုပဲသဘောထားစေချင်တယ်ကိုရဲ့မိသားစုလိုပဲသဘောထားစေချင်တယ်ဘောနော်စားနောက်ပြောင်းတာတွေကိုလည်းမလုပ်စေချင်ဘူးဘောနော်ကျွန်တော်တို့လူသူချစ်သူတွေဒီလဲကြောက်ရွံ့စရာယုံစရာမုန်းသီးစရာလူသူလူသားတွေမဟုတ်ပါဘူးကျွန်တော်တို့ဒီစေယောဂတဲ့မဟုတ်တဲ့အတွက် WHO ကိုလည်းပဲထုတ်ပြန်ကြေညာထားပါတယ်ဒီလူပတ်ဝန်းကျင်မှာရှိတဲ့ကိုရဲ့မိသားစုတယောက်အဝင်အနေနဲ့ပဲပေါ့နော်ကိုချစ်စံတရားထားတက်စေချင်တယ်ပေါ့နော်ကျွန်တော်တို့ဒီအများကြီးလိုအများပတ်ဝန်းကျင်ကလူတွေလိုပဲစူးစမ်းနိုင်တဲ့ဆွမ်းရည်တွေရှိတယ်ပြောလို့ရှိရင်ကျွန်တော်တို့မှာပတ်ဝန်းကျင်ကိုလည်းအထောက်အကူပြုနိုင်တဲ့ဆွမ်းရည်တွေရှိတယ်ကိုချောက်တစ်ဖက်သားအများကြီးရတာဆက်စားလို့ရှိရင်ကိုချောက်တစ်ဖက်သားအဆင်ပြေပြေပျော်ရွှင်စွာနေထိုင်ဖို့ဖန်တီးပေးနိုင်မယ်လို့မျှော်လင့်မိပါတယ်လူတိုင်းမှာလွတ်လပ်ပိုင်ခွင့်ရှိပါတယ်လူတိုင်းကကိုလွတ်လပ်ပိုင်ခွင့်ကိုကိုရွေးချယ်ပိုင်ခွင့်ရှိပါတယ်ရှင့်အခုတော့မြေတငယ်ချင်းတွေကိုတွေ့ပြီးပြီဆိုတော့သူတို့ရေဘယ်လိုမျိုးလဲဘယ်လိုခံစားနေရလဲဆိုတာကိုသိပြီပေါ့နော်အဲ့တော့ LGBT လူတွေကိုစာလနာနိုင်နိုင်မယ်လို့မျှော်လင့်ပါတယ်အားလုံးပဲသက်သာ